အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ကျွန်တော်တင်ဆက်ပေးချင်တာတော့ Brazil ကစားသမားတွေအများကြီးနဲ့ Brazil Arsenal တောင်တီဆောက်နေတဲ့ဒီ Mikel Arteta ရဲ့ project ခုနဲ့ Arsenal အသင်းတွားနေတဲ့လမ်းကြောင်းတစ်ခုကိုပြောပြခြင်းနဲ့အထူးသဖြင့် Gabriel ပါဝင်လာနိုင်တဲ့ကစားကွက်မျိုးလက်ရှိမှာ Arsenal အသင်းကပြီးခဲ့တဲ့ရာသီစမှာ Gabriel Martinelli ကိုခေါ်တယ်ရာသီစကနေမှာ David Luiz ကိုထပ်ခေါ်လိုက်တယ်အခု Willian ကိုခေါ်တယ်နောက်ဆုံးက Gabriel ဆိုတဲ့နောက်ခံလူတစ်ယောက်ကိုခေါ်တယ်ဆိုတော့ Brazil သမား၄ယောက်ဖြစ်လာပြီဒီလို Brazil connection ကဒီ Arsenal အသင်းက Brazil National Team မှာဒီ Nisnet Driver အဖြစ်ဆောင်ရွက်နေတဲ့ Edu ရဲ့ connection ကနေစခဲ့တာပါ Edu ဟာ Arsenal အသင်းရဲ့ Invisible အသင်းမှာပါဝင်ကစားခဲ့တဲ့ကစားသမားတစ်ယောက်ဖြစ်တယ် Arsenal ဟာအရင်တည်းက Edu တို့ Kiba တို့ Silva တို့လိုကစားသမားတွေရှိခဲ့ဘူးတယ် Denelson လည်းပါတယ် Arsenal မှာ Brazil ကစားသမားတွေလည်းကစားခဲ့ဘူးတယ်ဒါပေမဲ့အခုလောက်တသိန်းထဲမှာပဲကစားသမားတွေအများကြီးဘယ်တော့မှမရှိခဲ့ဘူးဆိုတော့ Arsenal အသင်းရဲ့ Head of Football လို့ခေါ်တဲ့ Raul Sanelli ထွက်သွားတဲ့အချိန် Stan Kroenke က Arsenal အပြောင်းရွှေ့တွေကိုခွင့်ပြုချက်တစ်ခုပေးလိုက်တယ်အဲ့ဒါကဘာလဲဆိုတော့ Nissan Driver ဖြစ်တဲ့ Edu ကိုလုတ်ပိုင်ခွင့်အပြည့်အဝနဲ့နီးပြ Mikel Arteta ကိုအဲ့ဒီလုတ်ပိုင်ခွင့်မှာပါဝင်ဆွတ်ဖက်ခွင့်ဆိုတဲ့ဆုံးဖြတ်ချက်တွေကိုပါထည့်သွင်းပေးလိုက်တယ်ဆိုတော့တခုခုဖြစ်တဲ့အခါမှာကျွန်တော်တို့ကြားမှာပေါ့နေ့စဉ်ရက်ဆက် Arsenal ကအပြောင်းရွှေ့တစ်ခုဖြစ်တာနဲ့ Edu ကဆက်သွယ်တယ် confirm လုပ်တယ်ပြီးတာနဲ့ကစားသမားနဲ့ Mikel Arteta ကိုတည့်ပေးလိုက်တယ် Arteta ကဖုန်းဆက်တယ်သူ့ရဲ့ project တွေကိုချပေးတယ်ဒီပုံစံအနေနဲ့ကြီးပဲသွားနေတာ Willian ကိုခေါ်ခဲ့တာလည်းဒီတိုင်းပဲ Willian ဟာ Chelsea မှာဆက်နေရင် Champions League ဝင်ခွင့်ရမယ်နှစ်နှစ်ကမ်းလှမ်းထားတဲ့စာချုပ်ရသူ့အနေနဲ့ပုံမှန် regular ရမယ် tournament 10လေးကစားရမယ်တေးကြတဲ့ Lampard အသင်းမှာ first choice အဖြစ်ရှိနေအောင်ပါဒါပေမဲ့ Mikel Arteta ကချပြတဲ့ plan ရဒီလိုရှိတယ် Willian ငါတို့သင်းကဒီ project တွေကိုတွားနေတယ်မင်းကိုငါတို့ကအဓိကကစားမှဖြစ်တယ်ကစားဖို့ရှိတယ်ဒါမင်းရဲ့အတွေ့အကြုံမင်းရဲ့အောင်မြင်မှုတွေဟာငါတို့အသင်းအတွက်အများကြီးထောက်ကူပြုနိုင်တယ်ဒါတွေကိုတောင်းဆိုမှုတွေပြုလုပ်ပြီးတော့ Willian ကိုဖုန်းကောခေါ်ပြီးတော့ Arsenal ဘက်ကစီးရုံနဲ့ Edu ဘက်ကလည်းစီးရုံနဲ့ဒီကြားထဲမှာ Willian နဲ့ဒီ David Luiz ဆိုတာကအရန်ကို close ဖြစ်တဲ့တငယ်ချင်းတွေ Chelsea မှာစပြီးပထမအချိန်လက်တွဲတယ်ဒုတိယအချိန်လက်တွဲကြတဲ့က David Luiz နဲ့ Willian ဟာအရန်ကိုရင်းနှီးလွန်းလို့ Chelsea ကလပ်အသင်းရှိရာလန်ဒန်မြို့က Mayfair အရက်မှာ Willian နဲ့ David Luiz ကစားတောက်ဆိုင်တစ်ဆိုင်အောင်ဖွင့်ထားတဲ့ restaurant တစ်ခုတခါ David Luiz ကပြီးခဲ့တဲ့ရာသီကအစမှာ Arsenal ကိုပြောင်းသွားတဲ့အချိန်မှာ Chelsea ပြည်သက်တွေတော်တော်ကိုဒေါသထွက်တယ်ဘယ်လောက်ထိဒေါသထွက်လဲဆိုအဲ့စားတောက်ဆိုင်ကိုတွားပြီးတော့သပင်တွေ့တာတို့စားတောက်ဆိုင်ကအရန်ညှစ်ပတ်တာတို့ဘာလို့ food review မှာတွားရေးကြတာအဲ့လိုမျိုးဖြစ်တဲ့အခါမှာဆိုင်ရဲ့ image ကိုထိအောင်ပြအဓိကတော့ဆိုင်ရဲ့ service ဆိုဆိုင်ရဲ့ food quality ထက်မြို့ကန်ပြိုင်ဘက်အသင်းကိုပြောင်းသွားတဲ့အတွက်ကိုသူတို့ကဒေါသထွက်တာဆိုတော့ဒီလိုမျိုးအပြောင်းရွှေ့မှာနောက်ကအဓိကပေါင်ပတ်သက်ခဲ့သူက Kira Georgian ဆိုတော့ Iran ဘွား Britain နိုင်ငံသားသူကလက်ရှိမှာကမ္ဘာဘောလုံးလောကမှာဘောလုံးသမားတော်တော်များများနာမည်ကြီးတွေကိုထိန်းချုပ်ထားတဲ့ superstar agent တွေကတယောက်ပဲ Mino Raiola တို့ Jorge Mendes တို့တယောက်မျိုး Zahavi တို့လို agent မျိုးဆိုတော့သူဟာ Arsenal နဲ့ဂျာမှာအရန်ကို contact ရှိတယ်ပြီးတော့သူကိုယ်တိုင်ကဒီ Arsenal ပေးသက်တယောက်ဖြစ်တော့သူ့ရဲ့ club အသင်းကိုအောင်မြင်ခြင်းနဲ့ကစားသမားတွေကိုသူရအောင်ခေါ်ပေးခြင်းနဲ့တစ်ဖက်မှာလည်းသူ့အတွက်လည်းအကျိုးမြတ်ကတော့သူယူအောင်မှာပဲ David Luiz အပြောင်းရွှေ့မှာကျွန်တော်အမြဲပြောခဲ့သလိုပေါ့24တန်းကုန်ကြခဲ့တယ်တကယ်တမ်း David Luiz ကို Arsenal ကပေးရတာပြောင်းရွှေ့ကြီးက10တန်းနဲ့သူ့ရဲ့လောက်ခါကလည်း10တန်းလောက်ပဲပေးရပြီးတော့ကျန်တဲ့10တန်းက Kira Georgian ရဲ့အိတ်ထဲထည့်သွားတယ်ဒီလိုပဲတစ်ဖက်မှာ Willian လည်းအပြောင်းရွှေ့မှာလဲ Willian ဟာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်တာအချိန်မှာ Tottenham Hotspur ကလည်းကောင်းတဲ့ offer တစ်ခုကမ်းလှမ်းတယ်တစ်ဖက်မှာ Arsenal ကလည်းကမ်းလှမ်းတယ်ဘာစီလိုနာတို့ဘာတို့တခြားကလပ်တွေကကမ်းလှမ်းပေမဲ့ Willian ကို Arsenal ကိုပဲပြောင်းဖို့တိုက်တွန်းတယ် David Luiz ကလည်းဆွဲခေါ်တယ် Mikel Arteta ကလည်းဖုန်းဆက်တယ် Edu ကလည်းဆွဲဆောင်တဲ့အခါမှာ David Luiz နဲ့ Gabriel Martinelli ရှိပြီးတဲ့အချိန်မှာ Willian ထပ်ရောက်လာဖို့ဖြစ်သွားတယ်ဆိုတော့ဒီလိုအပြောင်းရွှေ့တွေလုပ်နေတဲ့အချိန်မှာ Raul ထောက်ခံလိုက်တဲ့အချိန်ကစပြီးတော့ Mikel Arteta ရဲ့ပါဝင်ပတ်သက်မှုကအရန်သိတာလာတယ်အရင်တုန်းကဆိုရင် Unai Emery လက်ထက်မှာ Emery ဟာတာမန်နီးပြဘွားတယောက်ပဲကျန်တာတွေပါဝင်ဖတ်ဆက်ခွင့်မရှိတယ်ဆွတ်ဖတ်ခွင့်မရှိတဲ့အခါမှာကလပ်ကဝယ်ပေးတဲ့အခါကိုပဲသူကသုံးရတယ်သူကဒီနီကိုလာဖက်ပေတဲ့ဇာဟာကိုကြိုက်တယ်ကလပ်ကနီကိုလာဖက်ပေကိုဝယ်ပေးတယ်ဒီလိုမျိုးပေါ့သူလိုချင်တဲ့ကစားသမားတွေကိုကလပ်ကမဝယ်ပေးဘူးဒီလိုချိန်မှာနီးပြတယောက်ဆွတ်ဖတ်ခွင့်မရတဲ့ဟာကိုအာတီတာလက်ထက်မှာရတယ်အာတီတာကလည်းအမြဲပြောတယ်ကျွန်တော်ရဲ့ process ကို trust ဖြစ်ပါ trust process ဆိုပြီးသူအမြဲပြောထားတယ်ဆိုတော့ဒီလိုချိန်မှာGabriel ကလိုက်လီကနေထွက်ဖို့လုပ်တဲ့အချိန်သူ့ကိုခေါ်ခြင်းတဲ့ကလပ်တွေအများကြီးပဲသူပြနာပိုလီကလက်ရှိ Arsenal ပေးထားတဲ့လာစာရဲ့နှစ်ဆနီးနီးပေးထားတယ် Manchester United ကလည်းကြိုးစားခဲ့တယ်ဆိုပြီးသတင်းတွေမှာဖော်ပြထားတယ်ဟိုးစောပိုင်းတုန်းကတော့ Chelsea အသင်းလည်း try ခဲ့တယ်ဆိုပြီးသတင်းတွေမှာဖော်ပြထားသလိုဒီ PSG ကလည်းသူတို့ရဲ့ခံစစ် Thiago Silva ရဲ့နေရာမှာရေရှည်အစားထိုးနိုင်မဲ့နောက်ထပ် Brazil သမားတစ်ယောက်ကိုလိုချင်တယ်ဒီလိုအချိန်မှာ Arsenal အသင်းက Gabriel ကိုခေါ်ဖို့လုပ်တဲ့ခါမှာ Edu ကသူ့ကို request လုပ်တယ် Okay ဒီမှာကြည့်
ဒါဗစ်လူးရှိတယ်ဂါဘရီယယ်မာတင်နယ်လီရှိတယ်တစ်ဖက်မှာဒေးဗစ်ဆိုပြီးရင်ဟိုဝီလီယံရှိတယ်ငါတို့ဘရာဇီးကစားမ3ယောက်ရှိတယ်မင်းဘရာဇီး community ကိုလာခဲ့ပါအာဆနယ်အသင်းဟာ Premier League အတွက်မင်းတို့ welcome ပါအဲ့ဒီအချိန်မှာသူ့ရဲ့အပြောင်းရွှေ့ရဲ့အဓိကနောက်ထပ်တွန်းအားတစ်ရက်ကဘာလဲဆိုတော့အာဆနယ်ပြည်သက်တွေကဂါဘရီယယ်နဲ့သတင်းထွက်ပြီးကြတဲ့ကနှိမ့်စင်ရက်ဆိုင်သူ့ရဲ့ Instagram တွေသူ့ရဲ့ Twitter တွေမှာတောက်လျှောက်သူတို့အသင်းကိုလာခဲ့ပါသူတို့အသင်းကို join ပါဆိုပြီးတော့နှိမ့်စင်ရက်ဆိုင်အားပေးမှုတွေသူတို့ကိုအရန်ကိုလိုလားတောင်းတတဲ့ကန့်လန့်မှုတွေတွေးခဲ့ရတဲ့အခါမှာအာဆနယ်ပြည်သက်တွေဟာသူ့ဘောအရန် trust ဖြစ်တဲ့အခါသူ့ရဲ့ဆုံးဖြတ်ချက်ကိုတခါတည်းချလိုက်တယ်သူ့ရဲ့ agent ကိုပြောတယ်ငါ Premier League ကိုပြောင်းမယ်အဲ့ဒီအသင်းက Arsenal ဖြစ်တယ်ဒီကတော့ Mikel Arteta ကိုယ်တိုင်ငါ့ကိုဖုန်းဆက်ပြီးတော့ project တွေကိုချပြတယ်ဒါရှိတယ်ငါတို့အသင်းရဲ့ transmission ကာလမှာ rebuilding လုပ်နေတဲ့ကာလမှာမင်းကိုတစ်စိတ်တစ်ပိုင်းထိပါဝေစေခြင်းနေဆိုတဲ့အချက်တွေနဲ့သူချပြတဲ့အခါမှာကစားမကစဉ်းစားမှုမရှိတော့ဘဲနဲ့ Arsenal ပြည်သက်တွေရဲ့ထောက်ခံမှုပြီးတော့မှအဒူးကလည်း Nissan Driver ဖြစ်တဲ့အခါမှာအားလုံးဟာသူ့အတွက်ပြည့်စုံတဲ့အခါအင်္ဂလန်ကိုပြောင်းလို့ဘာသာစကားအခက်အခဲဖြစ်ရင်တော့မှ Brazil ကစားမတွေရှိတဲ့အသင်း၄ယောက်လောက်ရှိတယ်ဆိုရင်တော်တော်လေးကို okay တယ်ဗျာအဲ့အတွက်ကြောင့်သူကရွေးချယ်သွားတာဆိုတော့ဂါဘရီယယ်ရောက်လာပြီးဝီလီယံဆလီဘာရှိပြီးဒါဗစ်လူးရှိတယ်ဒါ၃ယောက်ကအဓိကခံစစ်ဖြစ်သွားနိုင်တယ်ဆိုတော့ဒီနေရာမှာ Rock Holding ကိုသူတို့ Newcastle ကိုအငှားချဖို့လုပ်နေပြီဆိုကရာတစ်ကလည်းနာပိုလီကိုပြောင်းဖို့တေချာသလောက်ရှိနေပြီစီယာကလပ်နစ်ကလည်းထွက်ဖို့တေချာသလောက်ရှိနေပြီဒီကြားထဲမှာ Ainsley Maitland-Niles ကအစောပိုင်းတုန်းကထွက်မယ်မထွက်မယ်နဲ့နောက်ဆုံးကျတော့တကယ် big game တွေမှာခြေစွမ်းပြတဲ့သူ့ကို Mikel Arteta ကဆုံးဖြတ်ပြီးတော့ Arsenal ကို request လုပ်တော့ Arsenal က yes လို့ပြောတော့ Ainsley Maitland-Niles ကအသင်းမှာဆက်ရှိမယ်ခုလောလောဆယ်မှာ Arsenal နဲ့တောက်လျှောက်သတင်းတွေထွက်ပြီးတော့အသင်းကထွက်မယ်ဆိုပြီးထွက်နေတာက Hector Bellerin 25နှစ်ရှိတဲ့သူ့ကို Paris Saint-Germain က25တန်းပလက်အပိုစုကြီးနောက် Juventus ကလည်း IG တိုင်းပဲထပ်ကမ်းလန်းထားတယ် Arsenal နေနဲ့အခုစဉ်းစားတာက Cedric ကိုသူတို့ right back ဖြစ်ရှိတယ် Maitland-Niles လည်းကစားလို့ရတယ် Nice ကလိုအပ်ရင် left back လည်းကစားလို့ရတယ်ဆိုတော့ Sia Klasnic ကိုထုတ်လိုက်လို့ရှိရင် Kieran Tierney ကို wing back ပဲသုံးပါလား left back ပဲသုံးပါလားလိုအပ်ရင် Bukayo Saka လည်းရှိတယ်ဆိုတော့ဒီဟာတွေကိုသူကြည့်ပြီးတဲ့အခါမှာအခုခံစစ်တွေကိုရှင်းထုတ်တယ်ဆိုတော့အခုလောလောဆယ်မှာ Mavropanos ဆိုတဲ့ကစားမလေးကလည်းအငှားချထားတယ် Chamber ကလည်း injury ပြန်မကောင်းသေးတော့သူ့ကိုရောင်းချဖို့ခက်တဲ့အခါမှာလက်လောနေထားရ Pablo Mari ကိုလည်းခေါ်ထားတဲ့အခါမှာ Pablo Mari ကစာချုပ်လောလောလတ်ချုပ်ထားတော့သူတက် Chamber ရဲ့ Mustafi 2ယောက်ကြံသေးတယ်ဒီ2ယောက်ထဲက1ယောက်လောက်ထွက်ရမယ်ကျွန်တော်တို့အမြင်တော့ Mustafi ထွက်ဖို့များတယ်သတင်းတွေရ Mustafi off ဆိုပြီးတော့ report တွေမှာဖော်ပြထားတယ်သူ့ရဲ့ club house Valencia ကပြန်ခေါ်ခြင်းနဲ့ပါညာဆိုပြီးသတင်းတွေထွက်နေတယ်ဆိုတော့ Arteta ကတီးကြတယ်3 back ကစားရင်ဒါဗစ်လူးစ်ကိုအလယ်မှာဂါဘရီယယ်နဲ့သူဘက်ကဆလီဘာနဲ့သူတွဲကစားနိုင်တယ်လူငယ်တယောက်ကိုသူကထိန်းချောင်းပေးမယ်တဘောပြီးတော့မှ wing back မှာတော့ Kieran Tierney ရှိပြီးတော့ဟိုဘက်ကဒီ Hector Bellerin ထွက်သွားရင်တော့ Cedric ကိုပို့သုံးမှုများတယ် Cedric က natural right back ဖြစ်တယ်ဒါမှမဟုတ်ရှင် Bellerin ပေါ့ Bellerin ကို keep ထားမယ်ဆိုတော့ Bellerin ပေါ့ကွင်းလယ်မှာတော့ကျွန်တော်တို့အခုတွေ့ထားတာကတော့ဒီ Granit Xhaka က main ပေါ့ Dani Ceballos ကိုသူတို့အစာချုပ်ပြန်ချုပ်ပြီးဖြစ်တဲ့ကြောင့် Ceballos နဲ့ Granit Xhaka ဖြစ်ပြီးတော့ Nice ကတော့ defensive midfield ရဲ့အရန်ဖြစ်ကစားရနိုင်သလို Mohamed Elneny လည်းရှိတယ်ဒါအပြင်တကယ်လို့များ Thomas Partey တို့ Hassan Aouar တို့ရောက်ခဲ့ရင်တော့ Arsenal ကွင်းလယ်ဟာဒီတက်ပို့ပြီးတော့ option ပိုများမယ်ဒီနေရာမှာ Lucas Torreira ရဲ့အနာဂတ်လုံးဝမရှိတော့ဘူးသူတေချာပေါက်ပြောင်းရတော့မယ်သူဟာခြေစွမ်းပိုင်းကောင်းပေမဲ့လည်း injury ဖြစ်တာတွေသူ့ရဲ့ခြေစွမ်းကိုကျသွားတဲ့အခြေပေါ့နောက်တစ်ခုကအီတလီကိုပြန်ကျင်တယ်ဆိုပြီးတော့ဒီ Premier League မှာ concern မထွက်တာကလည်းနည်းနည်းလေးပါတယ်ဗျနောက်တောင်မန်တွေကိုကြည့်တဲ့အခါမှာ Nicola Pepe ရှိတယ် Bukayo Saka ရှိတယ်Aubameyang ရှိတယ်တကယ်လို့လက်ကဆက်ကိုအထောင်ထားမယ် Eddie Nketiah ကိုထားမယ်ဆိုရင် Aubameyang ကို left side ဟိုဘက်မှာ Bukayo Saka ကစားမလားဒါမှမဟုတ်ရှင်ဖက်ပေးကစားမှာ William ကိုလက်ရှိနီးပြရဲ့အဆိုရဟိုနံပါတ်10တူရိုးမှာသူထားခြင်းပုံရတယ်လိုအပ်ရင် William ကတောင်မန်နှစ်ဖက်လုံးကစားလို့ရတယ်ဆိုတော့ Arsenal မှာအရင်ထက်ပို့ပြီးတော့ option တွေပိုများလာတယ် Mesut Ozil ရဲ့အလားအလာလည်းလုံးဝကိုမရှိတော့ဘူးသူ့ကိုလည်းထုတ်ဖို့လုပ်နေတယ်ဆိုတော့သူကိုယ်တိုင်ကမထွက်ဘူးဆိုရင်တော့အသင်းမှာတော့ဆက်ရှိကောင်းရှိမယ်ဒါပေမဲ့သူကစားကွင်းကတော်တော်လေးနည်းသွားမယ်ဒီကြားထဲမှာ Gabriel Martinelli တို့ Joe Willock တို့ Reece Nelson တို့လိုအရန်ကဝင်လာမဲ့ကစားမတွေလည်းရှိသေးတယ်ဒါတော့မှ Gabriel ကလည်းတကယ့်ကို first try ဖြစ်တဲ့ကစားမပါဆိုတော့ Lacazette ရဲ့အနားလာလည်းမသေးကြဘူးတကယ်လို့ဒါ Aubameyang တယောက်တည်းအထောင်ထားမယ်ဆိုရင် Lacazette ကရောင်းချကောင်းရောင်းချပြီးတော့တစ်ဖက်က Hassan Aouar ပဲဖြစ်ဖြစ် Thomas Partey တို့နဲ့လည်းအလဲလဲလုံနိုင်တယ်ဒီညမှာ Matteo Guendouzi ရဲ့အလားအလာလည်းပျောက်သွားနိုင်တယ်ဆိုတော့သိကြတဲ့ Arteta အနေနဲ့ technical ပေါ့ niche နဲ့ပိုင်းကို switch လုပ်လို့ရတယ်သူ့မှာလိုအပ်တဲ့ကစားမတွေနေရာတိုင်းမှာရှိနေတယ်ဂိုးသမားကလည်း Van Lando နဲ့ Emi Martinez နှစ်ယောက်လုံးက quality ဂိုးသမားဖြစ်နေတယ်3 back နဲ့ကစားမလား AC ပဲ4 back နဲ့ကစားမလား AC ပဲကွင်းလယ်မှာ Ceballos နဲ့ Xhaka အမှန်တိုင်းပြောရင် Xhaka နဲ့ Ceballos က weak ဖြစ်နေသေးတယ်ဗျကွင်းလယ်ကို dominate လုပ်နိုင်တဲ့ powerful center midfielder player တယောက်တို့လိုတယ်
ဒါပေမဲ့အဲ့ဒါက Thomas Partey လည်း could be Thomas Partey တို့ Hassan Aouar တို့လည်းဖြစ်နိုင်တယ်ဆိုတော့ Arteta ရဲ့အသင်းကအခုလောလောဆယ်ခေါ်ထားတဲ့လူစင်းမှာတကယ်လို့ Brazil connection ကြောင့် Philippe Coutinho ကိုအငှားနဲ့ခေါ်နိုင်မယ်ဆိုရင်တော့ Arsenal ရဲ့အပြောင်းရွှေ့ဟာလုံးဝကိုအတိုင်းထက်အလွန်ကိုတော်တော်လေးကိုကောင်းသွားမှာပါဟုတ်တယ်ပြောင်းရွှေ့ကြီးတွေအများကြီးမသုံးရပါမယ်သူတို့ရဲ့ chance ကတော်တော်လေးရှိတယ်ဒါ Arteta သွားနေတဲ့ trust process ရဲ့လာမဲ့အသီးပွင့်တွေကိုတွေ့ရတော့မှာပါအသက်အရွယ်ရဖြစ်ကစားမတွေအချို့ကအသက်အရွယ်ကြီးနေဆိုပေမဲ့အတွေ့အကြုံရှိတဲ့ကစားမတွေနဲ့လူငယ်တွေနဲ့တွဲကစားတဲ့ခါမှာလူငယ်တွေလည်းအတွေ့အကြုံပိုရပါတယ်ဆိုတော့ Mikel Arteta သွားနေတဲ့လမ်းကြောင်းဒီသူပါဝင်ပတ်သက်ခွင့်ရတဲ့ transfer market ရဲ့ plan တွေနောက် Edu ရဲ့ဒီလှုပ်ရှားမှုတွေနောက် Arsenal အသင်းကကစားမတွေတော်တော်များများအထူးသဖြင့် Arsenal မှာအရင်က leadership ဆိုတဲ့ပုံစံမျိုးပြောင်းနေတယ်ဘာမီယန်ကအသင်းကောင်းဆောင်ဆိုပေမဲ့တကယ်တဲ့ club ရဲ့ကစားမတွေကိုဂလူးလုပ်တဲ့ကစားမက David Luiz လို့မြင်တယ်ဗျာ David Luiz ကဟိုတနေ့က Gabriel ကို announcement လုပ်ထားတဲ့ video တွေကိုလည်းကြည့်လိုက်လို့ရှိရင်ဒီတိုင်းပဲသူပါဝင်ပတ်သက်မှုရှိတယ်ကစားမတွေနဲ့ကြားမှာသူ့ရဲ့ leadership တခုကိုတွေ့ရတယ်ဟုတ်တယ် silly mistake တွေခဏခဏမှားတယ်ဆိုပေမဲ့ David Luiz က Arsenal အတွက်သူနဲ့တွဲကစားတဲ့လူတွေကောင်းရင်သူလည်းပိုကောင်းသွားတယ်အထူးသဖြင့်သူ့ကို cover လုပ်နိုင်ပေးတဲ့ကစားမတွေရှိရင်ပေါ့ဒါလက်ရှိနေထားရ Arteta အနေနဲ့အနာဂတ်မှာတော့ဒီကျွန်တော်တို့ပြောတဲ့ Champions League ဝင်ခွင့်ကိုပထမ step လုပ်ရမယ်ပြီးတော့မှ Man City Liverpool တို့နဲ့ gap ကို close လုပ်ရမယ်ပြီးရင် Chelsea Manchester United ရဲ့ gap နဲ့ကွာဟမှုတွေကိုလည်း close လုပ်ပြီးတော့သူတို့ရဲ့ညှော်လင့်ထားတဲ့ပန်းတိုင်ကိုစနစ်တကျသွားဖို့လိုအပ်ပါတယ်အထူးသဖြင့်အရင်တုန်းကဇာမတွေဟာ Arsenal ကိုလာဖို့ယုံကြည်မှုခန့်နေတယ်အထူးသဖြင့် Champions League လိုပြိုင်ပွဲကြီးကနေဆင်းလာပြီးတော့ Europa League ကိုပြန်ရမယ်ဆိုကြတဲ့ကကလပ်အသင်းတွေကစိတ်ဝင်စားမှုအားနေတယ်ဒါပေမဲ့အခုလောလောဆယ်မှာ rebuilding လုပ်နေတဲ့ structure တွေကိုကစားသမားတွေကိုကလပ်ဘက်က Edu တို့Arteta တို့ကကောင်းကောင်းချပြနိုင်တဲ့အခါမှာအဲ့ကစားမတွေကစိတ်ဝင်စားလို့အခု Thomas Partey ဆိုရှင်သူကိုယ်တိုင်ပြောင်းကျင်နေဆိုပြီးပြောထားလို့ Arsenal ကကစားမတွေကိုရောင်းထုတ်ရတော့မယ်ဒီလိုအခြေအနေဖြစ်လာတဲ့အခါဒါတော်တော်ကို good sign ပါဆိုတော့ Arsenal အတွက်လည်းတော်တော်လေးကိုအခြေအနေကောင်းတယ်ဒါပေမဲ့ပြင်ဆင်မှုကာလဒီအခုမှ rebuild လုပ်တဲ့ကာလဖြစ်တဲ့ကြောင့်အနည်းဆုံးအချိန်ကတော့2နှစ်3နှစ်4နှစ်လောက်တော့ကြာမှာပဲပြီးတော့မှ Liverpool လို့မဟုတ်ရင်တော့မှဒီလိုအဆင့်တန်းတစ်ခုရတဲ့အသင်းတစ်သင်းဖြစ်ဖို့ဖြည်းဖြည်းချင်းတည်ဆောက်ရမှာဆိုတော့ Arteta ရဲ့ trust process ကလည်းပြည်သက်တွေကိုယုံကြည်မှုရတယ်လို့ကစားသမားတွေရဲ့ယုံကြည်မှုနောက် mentality ကစားပုံတွေအားလုံးပြောင်းသွားပါတယ် Man City နဲ့ FA Cup ပွဲမှာသွင်းလိုက်တဲ့ပထမဂိုး Liverpool ကိုသွင်းလိုက်တဲ့ဂိုးတွေအားလုံးကြည့်လို့ရှိရင် Arsenal ရဲ့ကစားပုံတွေဟာလည်းပြောင်းလဲလာတယ်နောက်ကနေစပေးတဲ့အစား style of play တွေပါပြောင်းလာတယ်ကိုကြည့်ရင်ဒါတိုးတက်မှုတွေအများကြီးရှိတယ်လို့ပြောရမှာပါအဓိက winning mentality winning habit mentality တွေအားလုံး desire တွေအားလုံးပြောင်းလဲသွားတာကိုတွေ့ရတဲ့အတွက်ကြောင့် Arsenal ပြည်သက်တွေတော့အနာဂတ်မှာခီးလန်းဖြောက်ဖြူးတဲ့အောင်မြင်မှုမျိုးတွေနဲ့တဖြည်းဖြည်းနဲ့နီးစပ်လာမှာသိကြပါတယ်ဒါကတော့ကျွန်တော် Mikel Arteta နဲ့ Arsenal အသင်းသွားနေတဲ့လမ်းကြောင်းနဲ့ project အကြောင်းတွေကိုတင်ဆက်ပေးတာပါအခုလိုမျိုးကြည့်ရှုအားပေးကြတဲ့ဘောလုံးချစ်ပြည်သက်တွေကိုကျေးဇူးတင်ပါတယ်ပြည်သက်တွေနဲ့လည်း comment မှာလိုအပ်ချက်တွေလိုချင်တာလေးတွေရှိရင်လည်းcommentမှာဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်းနဲ့ဒီကနေ့ season ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါဗျ